เออสลามากะကျွန်တော်တို့ခုံမော်ရောက်လာရင်ဒီလိုပါဖော်မန့်ပြတာဗျအဲသူ့ကြကြလာအဲ့ဒါဗျဒီကြက်ကလေးတွေရတာတာပါပဲအဲသူတို့ဒီလိုခုံမော်မှာတင်ပြီးတော့အဲခံစားရတာဗျပြိုင်ပွဲကြလဲဒီလိုမျိုးသူတို့တခေါင်းတခေါင်းရှင်ပြန်ရတာဗောနော်အခုကျရင်တော့ပြိုင်ပွဲတွေမရှိလို့ဒါဒါထွင်းနေနေလဲအောက်နေလဲဟာဗောနော်ဟိုထွင်းနေမိလာပြီးတော့ကြက်တခေါင်းဒီလိုပဲနေရမယ်အဲသူတို့ဒါဒါဒါဒီလိုအချက်မပြဘ
ကျွန်တော်တို့ကိုယ်ရင်အဲ့တော့ကျွန်တော်တို့အားလုံးကသူများနိုင်ငံလို့ရေမောင်တန်းမှုဆိုတာကစိတ်တွေတိုးဖို့လိုတယ်တရားနဲ့တရားညီညွတ်ဖို့လိုတယ်တီးခံခွင့်လို့ပေးကြမယ်ကျွန်တော်တို့ကအောင်မြင်မှုပန်းတယ်ကျွန်တော်တို့ကအနားမှာရောက်နေပြီလားအဓိကသူတို့ရဲ့ဟိုနှက်ကိုကျွန်တော်တို့သိဖို့လိုတယ်ဒါကိုနားလည်အောင်လုပ်ရမယ်ဒါဆိုကျွန်တော်တို့တွေကအများကြီးတိုးတက်လာတဲ့အကြောင်းရှိတယ်ဟိုတရားနဲ့တရား